တိလဝဆိုင်ကန်းကနေ73စီတွေကို ဒီနေနဲ့တိုင်းဒေတာကြီးတွေကိုပြန်ပြ ्यू ရမှာမျိုးစနစ်နဲ့စောင်းရွက်နေပြီးအွန်လိုင်းကနေတဆင့်မျိုးစနစ်ထုတ်ယူနိုင်မှုအစီအစဉ်၄းထောင်းဆွေးနွေးဝင်ကြီးဌာနကနေသိရပါဗျ။စက်30စီတင်သွင်းဒူလောင်ပြန်ပြ ्यू ခြင်းလုပ်ငန်းကြီးကြေရေးကော်မတီဥက္ကဋ္ဌဆွေးနွေးဝင်ကြီးဌာနဒုတိယဝင်ကြီးဦးသက်စင်ဟာဒီဇင်ဘာ25ရက်မိုးလဲပိုင်းမှာရန်ကုန်တိုင်းဒေသကြီးအတန်လျေမြို့နယ်တီလဝါစေကမ်းမှာရှိတဲ့စက်30စီတင်သွင်းဒူလောင်ပြန်ပြ ्यू ခြင်းစောင်းရွက်နေတဲ့စက်30စီဒူလောင်စကမ်းတွေကိုရောက်ရှိပြီးစက်30ကြီးတွေထုတ်ယူနေတဲ့အခြေအနေတွေကိုကြီးရှိခဲ့တယ်လို့သိရပါ တိလဝဆိုင်ကမ်းမှာပြည်ပကနေ 73C တင်တင်မော်ရီနဲ့ 73C တင်တွင်ရောက်ရှိနေမှုအခြေအနေတွေ 73C ဒူလောင်ကန်တွေကို 73C လက်ခံချယူနေမှုအခြေအနေတွေပြည်내နဲ့တိုင်းဒေသကြီးတွေကိုစည်တယ်ရင်တွေနဲ့ 73C ဖြန့်ဖြူးပေးဖို့မျိုးစနစ်နဲ့စောင်ရွက်နေမှုအခြေအနေတွေကိုနှဲ့လေကြိရှုစစ်ဆေးကြတယ်လို့သိရပါတယ်ဒုတိယဝင်ကြီးကစည်တယ်ရင်တွေအတွက်လူကိုယ်တိုင်မျိုးထုတ်ယူရတဲ့စနစ်ကနေအွန်လိုင်းစနစ်နဲ့ မျောထုပ်ယူနိုင်တဲ့အဆင့်ကိုအတုံးပြသွားနိုင်ရေးနဲ့ software စနစ်တက်စင်အတုံးပြပြီး 73C ဝယ်ယူသုံးစွဲမှုအခြေအနေကိုကြီးကျက်စောင့်ကြည့်နိုင်ရေးအ мян ဆုံးအကောင့်ထဲဖို့ဆောင်ရွက်ကြဖို့နဲ့ 73C အရောင်းဆိုင်တွေကအများပြည်သူကိုဝန်ဆောင်မှုကောင်းမွန်စွာနဲ့အရေးသွေးနဲ့အချိန်တွေပြည့်မီစွာဖြန့်ဖြူးအောင်ချပေးနိုင်ရေးအလေထားဆောင်ရွက်ကြဖို့စီတင်စီထဆောင်ရွက်ရမှာ 73C တွေယူဖိမှုမရှိစေရေးနဲ့ 73C တွေကိုအရေးသွေးပြည့်မီစွာထိမ့်သိမ်းဖြန့်ဖြူးပေးနိုင်ရေးတွေကိုတာဝန်ရှိသူအစဉ်အစင်ကစမှတ်ဆောင် जा っぽまじゃがけれろてていやばれ